ရဲ့ဗျာဒီဘက်ကတော့လိမ့်မလေးကဘလူးကျောင်းသားဖြစ်ပါတယ်ဟိုဘက်ကတော့တီဟလဲကူပဲလေးချိုးတီဖြစ်ပါတယ်လိမ့်မလေးဖမ်းလာတယ်ကဘလူးတင်းနဲ့ကျောင်းသားပိုက်ထဲကိုကန်တယ်ကျောင်းသားကုတ်မကန်ပါလဲတဲ့မျက်နှာကြီးကမြုပ်မြုပ်သွားလို့တဲ့ဝင်းကိုပြောတာအော်ဒီကောင်ကောင်းနေပြီလိမ္မာစီစာမင်ထိုးတာဖြစ်ပါလေပထမပွဲရခုမှစတာပါနှစ်မက်ရောက်ပါပြီလက်တူးပါဗျာတို့လို့ဆောင်းလာရတယ်ရတာမဟုတ်ဘူးအေးတော့တင်းနေတယ်အရှင်းတော့ဟုတ်ကောင်းတော်ပြီတင်ပါလားကျောင်းသားပင်ပန်းမယ်တဲ့ပိုင်သားမှာပဲနေတယ်ကျောင်းစာမင်းလည်းလုံးလုံးမရဘူးပြေးရတော့အမြန်ဆိုင်နေတယ်ဗျာလက်တူးတူးလက်နဲ့ပဲသွားနေတာပါရှယ်ပေးရပါအောင်နော်39ရှိတော့ရှယ်ကြည့်ရှုနေတဲ့လူတွေပါကျေးဇူးတင်ပါတယ်ဗျာဟုတ်ကဲ့ပါကျန်ကတော့ဟုတ်ပါဘူး။အဲ့ဘောကုတ်ရုံလေးကုတ်နေတာ။ဘာလဲဒီမှာလိုက်တင်းနေတယ်။ဟယ်လိုမ။ဟိုကုတ်ပြီလေ။အလုံးလုံးနေလို့တော့မှနောက်မှပုံစံနေတယ်နော်။ဟုတ်ပါရဲ့လိမ့်မလေးနာလို့អော်ရတာပါအားတဲ့။နည်းနည်းလေးဝိုင်းရှယ်ပေးကြပါအောင်နော်။အသေးလေးတွေပြေးပါလို့ကျွန်တော်မော်လမြိုင်ဖိုက်ကြောချင်းတွေ့ရမှာ။အမေရိကအားပေးနေပါလေ။ကျေးဇူးပါ။ဒီမှာလေ။ကုတ်တာတောင်းချောက်ကုတ်ကျောင်းသားတောင်းလျှောက်ကုတ်ကုတ်နေနေအနာတွေဖြစ်ကုန်ပဲเนาะကျောင်းသားဟုတ်ကဲ့ရှယ်ပေးကြပါဦးเนาะ issue သူ62ယောက်ရောက်ရှိသွားပါပြီတူးလက်တူးပါပဲကဘလူးတို့ဘက်က3လက်ဖြစ်သွားပါပြီဟိုဘက်ကတော့တမမမရသေးပါဘူးဒီဘွဲကနှစ်ဘွဲပါပါစားအောက်ခံတစ်ဘွဲအနိုင်တစ်ဘွဲပါဒီဘွဲကတော့ပါစားအောက်ခံဘွဲဖြစ်ပါလေအနေနဲ့ရှယ်ပေးကြပါဦးเนาะလိမ္မာလေးထိုးมาဖြစ်ပါတယ်နောက်တမထက်တက်သွားတယ်ဗျာလိမ္မာလေးစာပင်4လက်လိမ္မာလေးရဲ့စာပင်အားဆိုရင်တော့အခုချိန်မှာနှစ်သားစာပင်ဖြစ်နေတယ်ဗောနော်ဘယ်လေးပုတ်တယ်ကျောင်းမျိုးသူကျောင်းကိုမြောက်ကြီးအားပေးနေပါတယ်ကျေးဇူးပါကျောင်းမျိုးသူကျေးဇူးတင်ပါတယ်ခန်းအားပေးနေတာကိုမြောက်ကြီးကဲဒီဘက်ကတော့လိမ့်မလေးစာပင်နဲ့လုံးလုံးနေတယ်ဗျာဟိုဘက်ကစာပင်တော့ရှိသေးတယ်ဗျာတမတ်ရသွားပြီမော်လမြိုင်တမတ်ရသွားပါပြီ14ပါဗျာတဲလေးတွေပြေးပြေးပါအောင်နော် 14 ပါဗျာပေါင်းပါမယ်เอ้ยมอลเนี่ยเว้ยปูกองว่ะเลยตะชิเอ้ยเอาเลือกเพียงมาเอาเลือกเพียงมาเว้ยก็เหมือนสายหนีไปอยู่อ่ะดิพี่ๆเนี่ยก็เล้งมาเลยสาเป็นขึ้นมาเลย41มาเปียนี่เลยกว่าเนี่ยแล้วนี่ก็ตันไม่ใช่บ้าลุโลเหมือนกันขวาตันเลยเดี๋ยวๆแค่มาอ่ะเดี๋ยวแค่มาอ่ะขวาตันเลยครับโจดีซาเลยขึ้นมาเลยนกาลีบ่เนาะจองตาเฮ้ยนกาลีเนี่ยจองตาจองตาเนี่ยเล่มมาเลยกาเนี่ยไอ้บ่ลุกသာပင်နေရင်ဒါလို့တာရေပြောခင်းနေဟောကျွန်တော်လက်မမရှိရသာပင်ရတော့နှစ်ယောက်ချင်းမှာတော့ဥစ္စာဥစ္စာကိုရဖမ်းလို့ရတယ်ဟာဒီနေလေးဆိုကိုဒီမှာတစ်ချက်ပြန်တာလေကွာတစ်ခွန်းတာတစ်ခွန်းတာအဲ့ဒါကိုသဘောတာလေအဲ့ဒါခုပြန်တယ်ဒီကကြွက်ထိန်နိုင်ရတယ်ကျွန်တော်အဲ့တိုင်းပဲသူ့မိသားလိုင်းအဲ့ပဲလိုင်းပဲအားကြောင့်လဲကူပဲလေးပိတ်တအားပေးပါတယ်ကျေးဇူးတင်ပါတယ်လဲကူအပွဲလေးကဒီဘက်ပြင်လိုက်လွင်ပြီးမှာဒီဘက်ပြင်ညကြိုင်ဖုံးပြီးဖောက်ပေးတယ်မြန်လဲကူပဲလေးကအကောင်းအောင်နေပြီနော်ဒီဘက်လေးကိုသူ့အနားအောင်
ဒါကျွန်တော်တို့ BJ ရဲ့ညီဘီချုပ်ပေါ့ကဘလူးစားပေးဖြစ်ပါမယ်ဝမ်ဖိုးပါပဲနော်ဆက်တော့ဝေးအေးတမတ်တက်သွားပြီကြာ24ဖြစ်သွားပါပြီเนาะနည်းနည်းလေးရှယ်ပေးကြပါဦးเนาะဆရာလေးနဲ့မတွဲတော့ဘူးလားဆိုတော့ဆရာလေးနဲ့တွဲပါပါเนาะเจ้าဆရာနဲ့တွဲပါပါเนาะတို့ဘေးဝဲတဲ့ခါကျရင်တို့တန်းရောက်ခေါ်လာပါလေဒါကိုတို့ပေးသက်တွေအနီးကကြည့်လို့ရအောင်လို့ကျွန်တော်ပြရပြီးသားလားမကြည့်ပါနဲ့ဒီဝါကြောင်းဆိုလို့အဲကဘလူဒါကျွန်တော်တို့ပွဲဦးမော်လမြိုင်ကချင်းဝါသနာရှင်တွေပေါ့နော်အယိုးခံကြီးတွေပေါ့နော်နှာဘူးတွေကြီးပဲအဲ့လမ်းမှာနှာဘူးတတိုက်ပေါ့နော်အဲ့ဒါလိမ္မာလေးစာပင်ဖြစ်ပါတယ်ဟိုးတူးပါနော်ဘုမကျောက်ကြိုက်ပါသွားတာအပြစ်မတော်24ပါပဲเนาะရောက်တယ်အာမေရောတမတ်တက်သွားတယ်ကွာမော်လမြိုင်ဘက်ကတမတ်တက်သွားပြီเนาะ34ပါခင်ဗျာမော်လမြိုင်ဘက်ကမော်လမြိုင်ဘက်က34ပါဗျာမကတော့၄မှတ်မှတင့်နေပြီဟိုဘက်ကတော့၃မှတ်ရသွားပြီဗျာ၄3ပါเนาะဗဲလေး3၄မှတ်လေး၄ပါဗျာဘေးချောက်တဲ့ဗျာလက်ပတ်အားပေးအားပေးဘေးချောက်တော့ဟိုကေဘေးကေဘေးကြီးကချက်ချက်ဗျာအေးလောက်ပါဘူးလောက်ပါတယ်ဗျာဗဲတံကြီးတော့အော်နင်ခြေဝင်နေတယ်ထဲကြီးဟဲ့ဒါကောင်းလေးခြေဝင်နေတယ်ထဲကြီးအဲ့ဒါမဖက်ပွဲရောကြမ်းအဲ့ဒါကောင်းခေါင်းတောက်ပြီးပေါင်ပြီးကောင်းနေတယ်ခြေဝင်နေတဲ့ကရန်သွားပြီးပြလိုက်တယ်လို့ဟိုကောင်ရက်တန်ကြီးအဲ့နောက်မှာရက်ပြီးကန်အပြောပြမှာရကဘလူးရေမတူသွားခဲ့ပြီဗျာမပေါက်တဲ့နဲ့စားပြီးကိုပေါက်သွားတဲ့အတွက်တမတ်ပေးလိုက်ရပြီဗျာဖူးအော့ပါဗျာပြောပါတော့ကွာမပေါက်သေးတဲ့စားပြီးတော့ရိုးရတယ်ကွာမဟုတ်လေတမတ်ထက်သွားခဲ့ပြီခင်ဗျာကဘလူးတို့ဘက်ကဒီမှမှာတင့်နေပြီးတော့ဘယ်လေးတို့ဘက်က5မှတ်ရသွားပြီဗျာ5 4ဖြစ်သွားပါပြီเนาะလိုင်းရန်ရှယ်လေးလုပ်ပေးကြပါဦးเนาะမျက်စိကောင်းလေးဖယ်ပေးပါ4 5ပါเนาะဟိုဘက်ကတော့အမှတ်တွေဇက်တိုက်တက်သွားခဲ့တယ်ဗျာကလာဟိုရောက်ပါ4 5ပါเนาะဒီမှလေးလို့၄မှတ်ပါ5 4ပါเนาะကြံပြီကဘလူးကြည့်ရမှာဟယ်လိုရှင်တော့နည်းနည်းလေးပါเนาะစစ်ဖိုးပါနော်ကဘလူးကြည့်ရမှာေးစစ်ဖိုးပါမကြီးဟိုညီမြောက်တဲ့ဖန်းလားခြေခွေနဲ့အထက်ဆုံးပြငေါ့ငေါ့ကောင်းနေရန်ကုန်ဘက်ကအပြီးဟာလက်တွေ့ရဘလူးရန်ကုန်လေဒီဘက်တုံးကအာ
တလန်တွေပဲရအောင်တလန်တို့ပြီးမရိုင်းလိုက်တော့ကွာမရိုင်းလိုက်တော့ကွာစစ်ဖို့ပါဗျာဘယ်လေး6မှတ်လိမ့်မလေး4မှတ်ပါအိမ်မလေးစာမင်ဖြစ်ပါလေ။ကြည်လေ။ဒီရောဒါကောင်နဲ့ပေါင်းနေတယ်။ဒါပေါင်းနေတယ်ဗျာ။ကျိုးဒီအော်ပေးရမှာကွာ။ကျိုးဒီကဝင်တင်လိုက်ရမှာ။နော်။လွတ်ထားပေးမယ်ကွာ။ထောင်းနေထောင်းနေ။ဖိုက်စစ်ပါနော်။စစ်ဖိုက်ပါเบลี6มัดไอ้มาลี5มัดป่ะครับเนี่ยเออจะเสร็จจริงอ่ะครับชีวินได้ด้วยอ่ะยายนะด้วยชีวินได้ด้วยตอนเนาะชีวินได้ยายนะด้วยไม่ทุบตลอดชีวินได้ด้วยครับครับครับอ๋อเท่นะว่ะงานเนี่ยညာနဲ့ပဲမဖမ်းမိတယ်လို့ကြီးဒီကညာနဲ့ပဲဖမ်းလေဖီဖီလေးလာတဲ့ဟောဘယ်ကြီးတော့ကောက်ထူကျောင်းကြီးကျောင်းကြီးအဲပြောပြနေတာလေညာနဲ့ပဲဖမ်းလို့ဘယ်ကွင်းလဲဘရာသာတဲ့ကျောင်းတို့ဒါရန်ကုန်ကကျောင်းမော်လမြိုင်ကလူထဲမှာဆိုတော့မော်လမြိုင်ကွင်းပဲပေါ့ကိုလေးတူလားစစ်အောပါဗျာအဲကွင်းလဲဆိုတော့ကျွန်တော်တို့ဒါမော်လမြိုင်ရဲ့ချင်းကွင်းမှာပါနော်မော်လမြိုင်ရဲ့ BJ စားတောက်တိုင်ဖွင့်ပွဲကွင်းလေးပါနော်ဟုတ်တယ်စစ်အောဖြစ်သွားပြီနော်ကိုယ်တော်တော့ဒီမှာတော့မိမကြီးတွေကြာနေစောက်တင်းကြောနေရောနော်ဆောက်ပိုက်ကြီးကြာအေးကောင်းပါလေရိုက်ဆောင်ကပလူးတုတ်ခဲ့တယ်ခင်ဗျာခင်ကြီးတာလို့လားမသိခုပြောနေတဲ့ကိုရုပ်လေးပြပေးပါအာမပြပါဘူးအကိုကျွန်တော်လာရိုက်ဘယ်လိုလုပ်မလဲကိုကလည်းကောင်းကောင်းကောင်းကြီးကောင်းကြီးအကိုကျွန်တော်လာရိုက်ဘယ်လိုလုပ်မလဲကိုရအလုပ်ပါနဲ့ဝယ်ရတော့ကောင်းပြီအေးလိုက်လာလိုက်လာလိုက်လာတော်ပြီဘယ်လိုလဲဘယ်လိုကောင်းပါလဲတော်တယ်လားအဲ့ဒီနေ့ပတ်သက်ရှာပြရည်ပေါ့နော်အဲ့ဒီတော့ပတ်သက်ပြန်ရရည်ကျန်နေเฮ้ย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 เฮ้
လို့ဖြစ်ရအောင်7 over ပဲเนาะဒါလေး7 over ပဲเนาะပွဲတော့2ပွဲเนาะ5 night တွေပဲဒီအခုပါစာဥက္ကံတွေပဲပါအခုကျွန်တော်ရင်ဆော့နေပါစာဥက္ကံပွဲကိုရင်ဆော့ပေးနေတာပါတိုင်းအောင်ရန်ကုန်ဘက်ကခေါ်တာဖြစ်ပါလေကဲမျက်နှာလေးပြပေးပါဆိုတော့မျက်နှာလေးပြပေးပါတဲ့ကိုကတော့နည်းလေးပဲပါကိုကအဲလေအဲပြောလို့ကြည်ဘက်ကင်ကိုင်းဘက်ကင်ကိုင်းရဲ့မျက်နှာမမဲ့ပါနဲ့တဲ့မသိဘူးရရလည်းညွတ်ပေါ့ကွာမင်းက live တွေ့တာဟောတာဘောဘေးကဖြည့်တာမှလေအတွင်းလာမှဟုတ်တယ်လေကိုကြီးလုံးရမှာကိုကြီးတောင်းဝင်လေအဲငါတို့ကပြောရမှာတွေ့မရပဲတောင်းဝင်လေကွာဒါတော့ကြည့်ရှုနေတဲ့ပရိသတ်တွေပေါ့နော်ဟုတ်ကဲ့ပါကိုကျော်သားဒါပြည့်စင် MPB ရောက်ရှိပါတယ်မမလေးတွေလည်း MPB ရောက်ရှိပါတယ်ဟုတ်ပါမော်လမြိုင်တုံးအောင်တော့စနေတယ်ဗျာတိုင်းရောက်ခေါ်တာတော့ချက်ချင်းကွင်းထဲပြန်ဝင်တာတဲဗန်အိုးပါပဲနော်အဲ့ဒါလားတဲဗန်အိုးနဲ့ပဲတက်ရှင်နေတော့ဗျာလိုက်ရပါလေဗျာရှယ်သေးပါနည်းနည်းပါးပါးရှယ်ပေးပါဦးနော်ကြီးစုသူက89ယောက်ပဲရှိသေးတယ်မမဝင်သေးဆိုတော့ကြာပြတ်တာရှာရပါဘောလို့ကြာရတော့ပေါ့ကကြာတော့တော်လုံးတော့လာလုံးဝင်ပါရတော်လုံးပြတ်ပါရမင်းဟာရှုပ်ပြီးစီရဒီကောင်ကဘယ်လိုတုံးဒီကောင်ကဘယ်လိုတုံးဟိုရှုပ်ပြီးရစားလို့ရတယ်လို့ရှိတယ်ဟုတ်ပါဘူးဘယ်လိုလဲဟုတ်ပါဘူးဂျိုင်းနေချလိုက်ဂျိုင်းဂျိုင်းတိတ်ဂျိုင်းတိတ်ဂျိုင်းတိုင်ကျွဲ့ဒီမနေ့ကလို့ဂျိုင်းတို့တုံးအဲ့ဆရာကြီးကျွဲ့ရတယ်နေသားလေးနေကြည့်ပါဦးဒီလိုပဲဆက်ပါဒီလိုလာဒီမှာချင်းမဆက်ဘူးမပြန်လဲဘူးဘူးမကြည့်ချင်းတော့ပါဒါပဲရှိသူတို့ခံစားမဲ့လူကြီးလေကွင်းလေးချိန်ပေးကြပါတော့ဘောင်းလေးဘောင်းလေးတားတယ်အများကြီးဒါသာဥပ္ပံလည်းတားတယ်နှိုက်လည်းတားကောင်းနေခံစားပြီလို့ဖြစ်နေ။ဒါလေးမင်းသူ့ဆာလို့ဟောလို့ချိုးတီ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 စာပင်ဖြစ်ပါတယ်။ရရရကလောင်မတို့ကလောင်မတို့ရ။အဲကလောင်မတို့ကျော်တို့အိတ်ဆဲပဲမှာနော်အမက်ကတော့အမက်ကတော့မကွာပါဘူးနော်။ဒါလေးတက်ကြီးကခေါင်းဖန်းအားနေတယ်။ကဲနှစ်ဖက်လုံးအားပေးပြပါနော်နှစ်ဖက်လုံးကိုကျော်တို့မော်ရီတဲ့ကိုကျော်ရေတူလောက်မြန်မာိုင်းတော့ရေနာကြသွားယူကိုရေတူလောက်ရေတူတော့ပေးပါလိုင်းစင်ရေတူတော့ပေးပါ87မှာနော်ကိုလင်းကို87မှာနော်ရေတူလောက်ပြေပေးလိုင်းစင်78ပါပဲနော်ကပလူတို့က9မှတ်ဒီဟာတို့ကရှင်းပါပါနော်7 8ပါပဲအမှတ်ကတော့မကွာပါဘူးကြာမှားတဲ့လူခံရမှာပါဆိုရင်ဆရာမျိုးကွာဝင်တို့ခန်းနေပါတယ်ထိသူလိမ့်မလေးလေးသားတော့လိမ့်မလေးစာပင်မပေါက်ဘူးတဲ့ဆွဲပေါက်ဖို့မရှိမရှိဘူးဒီကနေဒီကကြီးချပြထုတ်အဲ့လိုလုံးတင်လာကြာပြီဒီကချပြထုတ်ချပြထုတ်ဘယ်ကောင်းတာတွေပါလဲဒီဆိုရင်နောက်တမဲထက်တက်သွားရေနော်ဘယ်ကောင်းတာတွေပါလဲ97ပါနော်တော်လားနော်တော်လားအော်ဆိုတော့6ရက်ထင်ဒါတော့ပြီးရမှာဟုတ်လား6ရက်ထင်ဖတ်သဘောကလုံးဝကြီးနေတယ်ဆိုတော့ဘယ်နေ6မကြီးနေ79ပါနော်ဖိုးလန်းတဲ့ကြည့်တာကဲတဲကူးပဲလေးဖိုးလန်းရေမင်းတို့အားပေးနေတယ်လို့ရှိရနော်ဒါပဲဘူးမပါဘူးမပါဘူးဝေးဒါကဘာလုပ်လာလဲဟာဘယ်ရောလိုက်ကတရားကြောက်ပါရင်နော်အဲကြီးရှုတဲ့လူတွေကိုတော့ဒီညကို BJ ကလိုက်လွင်ပြီးတော့ဖုံးပေဖောက်ပြီးမှဖြစ်ပါတယ်ဟဲ့ဟဲ့
Concrete. Mino concrete pom ai no ya me ai ni. Nine seven ba be no. Lion share le yo mya le lou wi ba no. Nya jan ye BJE. Nya jan BJE pay a ni pi lo phong pe me phaw wi ma phit ba le no. Pai jo jin myo ko pai jo jin. Ko myo ko pai jo jin ya ni kaung a ni pi lo lai lwin pi phong pe me phaw wi ma phit ba le. No. Di kwe o ji shu ni de lu le kon lo nya jan ye. Ko myo ko pai jo jin ya ni pi lo phong pe me phaw wi ma phit ba le. Engi tong de ko myo ko engi tong de. ชี้ไอ้ตรงเนี่ยนายันตรงอย่างเนี่ยแม้ผ่าวินมาพี่บาเลยไล่อ่ะปูมาล่ะพี่130กว่ากูแชร์ไปจ้ะบ่าวเนาะเจื้อติมาเลยแชร์ไปได้ดูดิก่อนเนาะโอ้กูမျိုးกูป้ายจ่อจีนอ่ะนี่พี่แล้วญาติๆพ้องวินแม้ผ่าวินมาดิเอาอู้รู้ไม่ไปน่ะญาติเทไปมั้ยเอาอู้อยู่เลยดูก่อน2000กว่าล่ะอ๋อกูนี่มาไอ้นี่6000น่ะไปมั้ยนี่เจ้าน่ะชะดาไปเลยไปไปไปจะไม่ตัดตัวไปบ่พี่မျိုးကိုကမျိုးကိုอ่ะพันบัดลาไม่ขัดတော့อูล่ะတော့ขัดมาบ่กูนี่เนาะဒီมาปွဲลิบี้ลาแก่มั้ยเนาะพี่ๆเนาะเดี๋ยวเนาะเฮ้ยป้องมาเลยอ่ะโอ้จี้ดูกูอ่ะนี่แกจี้ชุနေได้ลูกดิดีแท้เนี้ยๆเลยแชร์ไปจ้ะบ่เนาะญาติแจนไล่เลยล้วนไปมั้ยพ้องพี่ได้มั้ยปอกไปบ่บีเจอีไปอ่ะนี่ပြီးတော့เนาะတီဟာတော့အာနဲ့မန်နဲ့អော်ခဲ့တယ်ဗျာပရိသတ်တွေဆိုတာအာမေရိကန်တွေပါဖြစ်ကုန်ပါလေเนาะပွဲရတော့တော်တော်ကောင်းခဲ့တယ်ဗျာ W ရဲ့ဂုံနဲ့စဆောင်းมาဖြစ်ပါလေတာလီကွာဒါကသူတို့ကတည်းက156ဘူးဘုံမိထဲမယ်လဲဆိုတော့ဟဲ့ဟုတ်လားမျိုးကိုပိုက်ကြောချင်းကဘုံမိထဲမယ်လဲဆိုတော့160ဒီမှာပြစ်ကုန်ပြီကြည့်တဲ့လူတွေ160ဒီမှာပြစ်ကုန်ပြီတို့ကိုမျိုးကိုဘုံမိလိုချင်လားမလိုချင်လားကဲအဲ့အရှိတာစင်ပြီးရောကျောင်းသားကုတ်နေတာဆိုတော့လိမ္မာလေးစာမင်ဖြစ်ပါတယ်ပေါ့တော့ပြီးပါဆိုရဲငကားလေးပါခင်ဗျာစာပဲထုံမှာငကားလေး182ယောက်ကြီးရှိနေ182ယောက်အားလုံးပဲကောင်းသောနေကင်းလေးဖြစ်ကြပါလိမ့်နော်ကျေးဇူးတင်ပါတယ်နော်ဘုံပေ1100နေချိန်ပါဘုံပေလေးဖွာကတ်တစ်လုံးနဲ့တစ်လုံးအပြက်တယ်8 9ပါနော်အမကတော့ตุตินโกตินเลยပါပဲไอ้นายပါမှာကတော့ตุตินโกตินเลยပါပဲเนาะเต็มมาเลยซ่าเหมือนဖြစ်ပါတယ်เฮ้ยเอาดิดาลีดาลีเต็มนี่เต็มนี่ดูอ่ะขึ้นอ่ะ8น่ะอ๋อ200เนี่ย200เนี่ยจิชุดิเนี่ยไว้นะเนี่ยเนี่ย200เดียวโหยเจ๊ดุตินมาเนาะจิชุดิแล้วหนูดิแชร์ไปได้ป่าวเนาะแชร์ให้ลงไปป่ะแชร์ให้ลงไปป่ะก้าวมาเลยซาเบนไม่มาเลยซาเบนก้าวมาเลยแชร์อีกว่านั่นแหละแบตเจ็บก็ไม่ซินละเนี่ยဘုံမေမလို့လို့မဟုတ်ပါဘယ်လေးရိုက်တော့တဲ့ဟုတ်ကဲ့ကိုကျေးဇူးတင်ပါတယ်เนาะကျွန်တော်တို့ကညာကြမှာကိုမျိုးကိုဆိုတဲ့အကောင့်ကနေပြီးတော့ live လင်ကြီးဘုံမေဖုန်းဝင်ပေးပါဦးပါမှာကြီးတဲ့လူတွေအကုန်လုံးဖုန်းမေကြားထောင်ထည့်ပေးမယ်ရှေ့ကြီးဝေးပဲမြောက်အမြင့်တိုင်မရှိဘူးမိရပါတော့အမြင့်တိုင်မရှိဘူးဘာလဲဘာနဲ့ဘာမျိုးเจ้าท้าကိုအားပေးနေပါတယ်လို့ပြောပြပါတဲ့ဟုတ်ကဲ့ပြောပြပါမယ်ကိုကောင်းကောင်းကြီးเนาะကြာကျွန်တော်လိုင်းလွတ်နေတဲ့အကူရောအားမပေးဘူးလားကိုက
高一高一高一俺要你的亏着东西我要的妈妈都得过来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 妈妈都得跟我比吧，来接触点嘛，喏。不要了，哎，奶奶，哎，那边送蛋你的喏，把都奶奶都了，他送票的不会吧喏。哦，没票嘛，听好了。妈都不要过，喏，那边弄完了，得翻你哟，把自己哟，工作翻你了。哎，不要。对，奶奥皮多吧，喏。现在慢慢的，咪公龙阿比的，我这个了，那么这个。好个，接触点嘛，喏。你高一呀？你高的，直接看这个了。奶奥吧，喂，喏，妈的，卢卡阿妹不会皮吧，喏。小弟呀，喏。你高一干嘛喽？小弟呀，喏，身体健力的呀。江大爷不跟俺来说呢，那白鸡的嘛被狗啃了，对吧？嗯，江狗骗你吧，喏，那白鸡的嘛狗啃了。哦，比我卡不溜耶。嘿，哥哥，没野菜喏。卡不溜啊喏，卡不溜啊喏，哦，给妹妹。我把个立在吊高头，哦哇一边。好了，明天咱们再抓吧，怎么样？来南京抓吧，喏。好了，明天来南京抓吧，喏。好了，明天这回南边你偷了，你来着？啊，没事。威武呀！来来来，来你别死了，别死了，别死了。我们实在没事了，怕完娘。格不如沙边去玩嘞，格不如也空沙边偷嘛去玩嘞。大伯伯呀，出来嘞。努嘞，怎么样？咱努奥拉吧，咱也努奥来着。这边地道努了就了吧，哎，咱。知道。喂嘞，我啊，我来给你搬一下。来点别的不啦？咱接触呢，接触吧，别啊，那叫我来几天前路碰壁工况，你叫我准备啥吧？过路来几天前路，一路路来别的前路吧，别啊，你们几点过路吧？哎，明天路这个一个江桥吗？江桥吗？哎，几点？你说你家的是几点咯？几点的路？要开门，你家的是几点？你家是东皮娃，你家是谁？在你的怎么样？今天来的雪里的车老路比较孬，可能。你外边那都危险点咯，放那一波的雪里的孬不？那也是过，那也是累。空沙被被拆脱没呀？到底要干嘞？别离。我买的呀，哎。在哪里那边？不要到地摊端里头没？怎么样？在楼嘛咯，江大这种模拟的，别白干你哈喽。江大，小弟啊咯，小弟，你咱们听哪位啊？小弟啊咯，啊，见片的有啊，别胖死过了。小弟啊咯，胖死了咯，见片开的呀，空头皮，包包呢？
လက်နိုင်နိုင်လည်းလည်းပဲကျွန်တော်တို့ကိုရတော့ဒီတိုင်းသွားနေတော့ပဲเนาะကြီးစုနေတဲ့လူတွေကိုလုံးလိုက်ရရှေ့ချက်တော့လို့အတဲလေးတွေပေးပေးเนาะကဲအုံဖက်နိုင်လက်လက်နိုင်ပဲသွားနေမှာဗျာခင်ဗျာဘယ်ငါတို့ပြည်ရရေဘူးอ่ะငါတို့ဘယ်မတက်ပဲဘာလို့ငါတို့ရေဘူးတက်တာလဲနည်းနည်းများပါပြီလေဟေးနိုင်စိတ်မလို့ပေါ်ပါနေပြီလို့နေလာเอ้ยก้องเนี่ยเอ้ยจังวะเนี่ยโคอาตมาโคอาตมาจังเออมานี่ก่อนมาตู่ซ้ายอีเนาะขำมันอ่ะขัดได้ปวยเลยပြောมาเนาะละอ้อเบ้บ่เปียเนาะดิปวยก็ขำมันขัดได้ปวยเลยไปပြောมาเปียภาษาอุกของละอ้อขึ้นนี่เนาะเล่มมาลิซาเป็นอ่ะเว้ยตั้วมะล่ะดิแบบชูดิซาเป็นมั้ยตั้วมะล่ะไม่ติดเตื้ออยู่เปียตั้วเลยซาลิကျော်လေကူပဲလေးကတော့မြောက်ကလေးကြနေတာပဲဗျာခုံနေတာတော့အေးဘုရားခုံကြော်လို့ရတယ်အဲ့လိုခုံကြော်ဆိုမခုံတော့ဘူးခုံကြော်တာမခုံတော့ဒီတန်းအလုပ်ခုံတော့တော့ဟောပါရတယ်ကဲကဲလက်အောပဲနော်ဒီကပြောင်းလေးပြန်တော့ထူခါအကြောင်းလေးပြန်ကြောင်းဒီတစ်ခွက်ကြာနောက်နောက်ကလုံးကြာကဲလက်အောပဲနော်လိမ့်မလေးစာမင်ဖြစ်ပါတယ်ကောင်းတယ်ကောင်းတယ်တီးဟာရေတီးရတီးရတီးရထိုးတီးရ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 ထိုးလေတီးရတီးရတော့ဆိုတော့ဒိမ့်မလေးခြေခွင်ထဲကိုချတယ်အဲ့မှာအဲ့မှာရှာရင်ပါကောင်းတယ်ကောင်းတယ်ဟာဟာตาอีบะมาขัดตาแล้วตาอีงารู้ขัดนี่แล้วมอลเมียขัดนี่ตาอีตัวตาอีบะมาขัดตาแล้วตาอีมอลเมียมาขัดตาบะเนาะก้องดิเฮ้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 แล้วอ้อบะเวเนาะแกชูดีก็อ่ําก็ชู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 ดีก็อ่ําโกช่านี่เด้เปียชูดีก็อ่ําโกช่านี่บะเด้เจ้าดาชูดีเอซาเมนนี่โกปะนี่มาปะพี่อ๋อเหรอวะထုတ်ခဲ့တယ်ဗျာ။ကောင်းတယ်ဒါလေး။ကောင်းတယ်ဒါလေး။ကြည့်လား။ဘာလဲဘာလဲကြည့်လား။ကုန်းမောင်ကြီးတော်နဲ့ထိုင်းမှလိုက်ပါ။ဘိုင်းလာလေး။ဒါတော့ကျွန်တော်လိမ့်မလေးစာပင်ဖြစ်ပါလေ။ပေါ့လေ။ပဘူးလို့ပဘူးလို့။ထိုးတိုင်းထိုး။ကြောင်းလေးပြောင်းလေ။ကိုယ်လည်းမိုးတော့မိုးထိုးတယ်တော့ဗျာ။ဘလို့ကြီးငါထိုင်နေမရဘူး။ဘာလို့လဲလို့။มากันเอาหมดแล้วครับเนี่ยแล้วก็มีเงินมาจี้อยู่จ้าไปเอาเดี๋ยวไปดูมาเอาเดี๋ยวไอ้นี่มันจะลงกระลงตีวาบีสรแล้วก็แล้วก็ได้เอซินะไม่ล้อแล้วไม่ล้อแล้วมานี่เอซินเจ้าเจ้าตัวเราก็พี้มานี่เลยเปียนี่มาเลซาเป็นขึ้นมาได้เย้ด่าบ่ยอเบยอ่ะพี่ซาเลยอเบยอ่ะพี่เอซินโอ้ไอ้ไอ้ไอ้มาโทกันนี่ไปได้ဝင်มาบ่ไอ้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 ไปจ่อโทไปจ่อโทโหลပြောเอ๊ะอะไรบ่ว่าล่ะไอ้ไอ้ไปโทดิกะลาเลาะๆมาดินายอยู่ก็จ่อจ๋าวะอีบ่เนาะแกบินได้กုံเนาะแมโอ้โหว่าแล้วกုံเนาะว่าแล้วกုံเนาะมาဖြစ်ပါတယ်เจ้าတို့จี้နေတဲ့လူတွေเนเนยูอีนี่เล่มมาလေးซ้ําပြไล่တော့လိမ္မာလေးကဆိုရင်တရင်ကျိုးမွေးပုံးပြန်လွှတ်လိုက်တယ်ဗျာလိမ္မာလေးကတော့သူ့ရဲ့လိမ္မာလေးတရင်ကျိုးလွတ်ပြီဆိုတော့ချိုးတီကလည်းမွေးပုံးပြန်လွှတ်ဖို့ထပ်ပြီးတော့ရွေးနေတယ်ဗျာဘိုးဘာနှစ်ယောက်တည်းចောင်းသားမောနေပြိုက်နာပါအေးဒါလည်းဘာသားလေးအဲ့ဒါရပြီအဲ့ဒါရပြီအဲ့ဒါရပြီအလေးကျော်ကောင်းတယ်ကောင်းတယ်ဒါလေးကောင်းတယ်လက်အောမှာပဲရရပြီခဏကြည့်ရှိကြင်တော့ရှိသွားပြီလို့ထင်ပါရဲ့ဗျာနေတဲ့လူတွေကတော့ပွဲက20ရရတပည့်ကြီးပဲလေကျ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 ောင်းသားစာမင်ဖြစ်ပါတယ်ဟာညိုရဲထွက်ရဲထွက်ရဲကောင်းတယ်အဲ့ဒီအဲ့ဒီအဲ့ဒီဟေးဘယ်နိုင်ရောဘယ်နိုင်ရောရလို့ရောဒါဝင်ဝိုင်းနေမယ်ဝင်ရေးပဲနေဝင်ရေးတူကချက်ကန်လိုက်တော့ခိုက်ကြတော့ဒီကောင်မတဲတန်ကန်နေတယ်
Lũ mà hú bây giờ là nó rồi. Con này giao qua giao để ta bảo với điều giao để giao để ba giao để bên đây quay vào đây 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 trong đó sao mình quý này luôn đâu đâu bao ai vậy đâu đâu bên thấy rồi nó ố bà về nó lấy nè mà khuê bu thẹt gì cao mẹ đấy khuê bu mà sao đâu nè được rồi nó khuê bu sao ai đấy ha bé lên trên anh đi trên anh đi lên trên anh bé lên trên anh sao nào đây lẽ ố bà về nó lâu ông mà chú đi ra sao vậy lâu lâu mẹ đi ra chi được á chú đi bao vi đây vậy đây vậy bây giờ cái đó cặp lưu thì mình chỉ đi pin đi được vậy cặp lưu có phải anh đi cặp lưu có phải anh đi được không đi được bây giờ thì mình chỉ bao giờ đi pin đi được vậy cặp đôi đó biếu mà khâu cặp đôi tu sao bên này lâu lâu mình lại đuổi được ra quan lại là quan này về time out phiêu à đây đó đi về đi mình xuống đây rồi đây trên là trên sát trên là nhí mà phải trên là xí là xí là xí là phô lan phô lan phô lan này con á nhé nhé chip áo thôi gì đâu nhé chip áo thôi gì đâu nhé chip áo thôi gì đâu nhé chip áo đó rồi cho nó anh na tự tư rồi na vui tự tư rồi nó là tự na vui các bạn ấy nhìn này ấy nhìn này về là na vui ấy nhìn này ấy nhìn này đá biểu biểu này đâu quá đâu quá cặp lưu sao bên phía bạn đâu quá cặp lưu sao bên thua mà phía bạn đấy đi rồi bia mi ghê đấy không nhá bia mi đoán đâu mấy không nhá quay lại cái đồ con này đấy nhá đi quay lại đó áp đi bà nát đi luôn áp đi bà nó nè tên luôn ấy sẽ nhìn chắc chắn này rồi ô nhưng mà có không biết nhá cái là quay gì mà ao cái là gì không đi đấy à lý u toa thi ghê đấy à không có không là ơi ơi mất tiêu cái món này cái bé lý bé gà lip đạn lý toa thi vị thế nào vậy nè anh thân yêu phải vậy thế thế gặp lúc nào mình bay thôi mà thao kiểu gì à đưa ai quá đưa ai quá để đi à thôi đồ con ghê để đưa về kêu mà bố nó nó chỉ đi để đưa con nó thấy cái gì bảo quay chỉ này rồi quay đó đồ con ghê để ra chú đi sao mình phải bảo đây à mà con mà con gì quý quá như này con này vừa này vừa đuôi mà con luôn vừa mà đi cái này vừa vừa là này vừa vừa này chị quá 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 nhưng mà này mà chick la vi trong click trong gì chứ bà đó trong cái là chick la vi trong cái là chứ bà đấy tính mà đi ở đâu xa đi đấy mang cái là trong cái là sau chết là nào đi không nhá con này thì đi ở chỗ đi chỉ biết thua gì vậy neo đến tiền chỉ biết thua gì vậy neo đến tiền mà nhà đấy mà chơi vậy em mà rồi chả đi lúc rồi đó là em mà chả đi lúc rồi
家帮家，好的。得来耶，哎嘛得来。喂喂，哎啊，别把他理呢，太看了嘛，听我呀。过百里眼高吧的，好吧的，百里的可以高个了。高也不，好，我得高里。哎，高呢是潘金呀。哦。一个高头，别一个高头，百里嘛，百里骗你个。对了，接歪对了，突过来接歪对了。哎，阿达我不要了。对。俺们在这了，没别。他没找到过，你要投呀！他没找到过，你要投呀！那我阿爸呢？干，不然你好了，不然你没了，不然怎么样？放下来！哦。那个喽，看马路边的不会不孬，你不要说你孬，看马路边不，那个喽，我别多一个。这旁边。哎，谁说我没洗的？我呀都，年轻一点的不要，走路，看马路苗这个，我走路那得有奶没得，白得没出来了，看马路苗这个都看马路。奶奶在走路的。奶奶在呀，走路过都那对嘛，是吧？我不要的。要地方，咋才心里讲的我呢？哎，那你不能要。明天要的啊？明天要的。明天嘛要的啊？你把这钱怎么了？五十，五十的啊？够的不够的？哎妈，顾客过来改味了，拿五个弄了，我丢脸。刘斌那边有没有？喂！喂！这十几把我卖多少？嘿！干不撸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 干刚刚差不多在吧？我这光要搬电话，送完了，那我也比你好一点。你看谁的？看谁的？看什么？格鲁多巴嘎，什么？贝里多巴嘎，什么嘛？巴比亚，乌安巴比亚，什么都木瓦，那乌巴嘎都来啦，巴比亚。路嘛没听没叫，喂！刚要扩大嘞，哪里？哪里？风管太大了，隔壁路边个石头嘛，别的路边个石头嘛那个，不要。不弄了，不弄了，你几个要？没有的。那样的，那样的。这也嘛要了，那也嘛要了。这种就比较晚，就是初中嘛，生日路。哎呦喂！谁有生日？谁有生日？啥？哎，啊，比我差很多。啊，我懂了。你加多了？加一。你生日我当场就。啊？你也在？没消息，没消息，没哎，没买没的，买没了买没的，你看嘞，放下来，玩好吧，看嘞没了买没的，不要污你啊。
好吧，你那边都别的，江西那边都开的别的了，喏。阿宝，阿宝来讲。阿宝，阿宝来讲。这些不要，你要来来哟。 第一个，不如来两个，哎呀，第一个，我弟弟还没要，我弟弟看，小干的别抽来，小干的别抽来，好不好？往后吧，喏，往后吧，喏，给点黑的。 你吧，你啊，哇，这边你的，你找不了。我把你，哇，从下面是没得包，我办的假的嘛，我办，我办的假的。好了，你把你，好没？你别表那么丑了，我呀，这个一天上班不用，还不要表的？我哪有？你啥包？你有吗？好的，哦。 你也别说的比较阔，那啥有？哎，我那有点年没练，练的枪嘛突然的。哎呀，不，我那不贴了。啊？是吧？是吧？没你，没你，走吧，弟兄们。啊？我那不。你找我啥？我那。哎，好了，你。啊。 啊！啊，那路，我变么大的。关于玩皮娃娃，喏。关关吧，别的都说什么？该不溜的话，十厘米吧，喏，玩不玩吧？怎么样？你搞的个土呢，我也。 这个你讲一个图呢，喂，这个你讲一个图呢，咱们都找去。老太，老太，别弟弟，别跳楼去走。玩，怪玩嘛喏。搞不着家。怪玩嘛喏。哎，来来来。 我还不爱玩呢，不玩不行，不知道。走地上。你挂了，等我。 抽抽抽抽，抽抽到了就。抽抽，玩不着。等我呀，等我。给我比完，我了。给我比完。妈呀，我阿妈也比完，我阿妈也比完，我死完。烟头，烟头密码，烟头密码在吧？ 好的，你说，给滚球拿皮，滚球拿。嘿，这么干的。都都好，都关起娃了。我刚嘞，别刚嘞。都关起娃，苗林路亚的，你他是的呢？都苗林路亚的呢？ 苗林路亚吧，关注一下。要要要要干什么？要。这边路啊，这边路是。
ก็เลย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 ก็เ
ဘာတွေညှော်လင့်နေကြလဲတဲ့ဘာညှော်လင့်နေတာလဲဆိုတော့စော်တွေပဲစော်တွေပဲညှော်လင့်နေတာစော်တွေပဲညှော်လင့်နေတာပါဘာညှော်လင့်နေတာဆိုတော့ဒါကတော့တစ်ဖက်နဲ့တစ်ဖက်အားပေးရမှာပေါ့ဗျာဘလူပဲဖြစ်ဖြစ်အိုဘလဲလူပဲဒီဘလဲလူပဲ2 point ပါဗျာအော်လိမ့်မလေးကောင်းပါဘူးလိမ့်မလေးကောင်းပါဘူးကွာကောင်းနေညာလားကောင်းနေညာလားဟုတ်ပွိုက်ဖြစ်သွားပါပြီညော်လင့်ဖို့လာလာတော့ရှိသေးတယ်ဗျာဖေညော်လင့်လို့ရသေးတယ်ဗောဗျာဖေအလေးဟောဒီခိုးမယ်အလေးจะเท่าฮะจะเท่าเออไหนเนี่ยดูๆชูๆไว้ก่อนนะไหนเนี่ยดูๆไม่ได้อะไรเว้ยครับเมย์นี่ชูๆสิอ่ะพี่ว่าชูๆไว้ต้องๆไม่อยู่เมย์อะพี่ว่าเนี่ยก็เสร็จเลยอย่างเอาล่ะไอ้เนี่ยเตยนี่ก็ตาเนี่ยตัวเนี่ยชูๆเข้าแล้วดาไว้สิเลยต้องๆไม่อยู่เฮ้เอ๊ะอะไรวะนี่เลยอ่ะเนี่ยกัดดิวะเลยยะกาดิวะยะกาดิวะเมียฮอกควายผิดว่ะบิควายฮอกว่ะเนาะควายฮอกว่ะเนาะไอ้มานี่ซาบินซาบินอ๊ะดูว่ะควายอ่ะတော့ကပလူတို့ကတော့ပါသောက်ခံမှာနိုင်သွားပြီပေါ့နော်တပွဲကျော်တော့ကပလူကတော့နိုင်သွားခဲ့တယ်ဗျာဒီဘက်ကတော့အမားနည်းနည်းများသွားတယ်လို့ပဲအမားနည်းနည်းများသွားတယ်လို့ပဲပြောရမှာပေါ့နော်တင်ကြီးနေရိုင်သွားတာပေါ့နော်ပြောရမှာဆိုရင်တော့ကျွန်တော်တို့ဒုတိယပွဲကိုဒီတိုင်းပဲဘေးကုန်ကပ်ဒီတိုင်းပဲထားတာမှာပါလိုက်မဖြတ်ချပါဘူးနော်လိုက်ချောက်လေးကပလူလေးရောက်နော်ဖြစ်နေရောက်ဖြစ်နေပြီလာတော့နောက်ဘဲကိုကျွန်တော်ပြန်လှင့်ပေးမယ်နော်ကျွန်တော်ခဏနားပြီးနောက်တစ်ဝဲပြန်လှင့်ပေးမှာဖြစ်ပါတယ်နော်ဒီကန်နဲ့ညောင်းမှာလေအဲ့မှာထောင်လိုက်အဲ့ဒါထောင်အားလုံးပဲကြီးရှုနေပေးတဲ့အကုန်လုံးကိုမျိုးကိုပိုက်ကြော်ခြင်းညာကြရင်ဖုံးပေးထည့်ပေးမှာဖြစ်ပါတယ်